ုံးကျိုးဆိုးကျိုးအနေနဲ့ပြောရင်တော့နှစ်ခုရှိတယ်ပေါ့တစ်ခုကတော့ကောင်းတဲ့ဘက်ကပြောကြမယ်ဆိုလို့ရှိရင်တော့အခုလောလောဆယ်ဆယ်ဟိုဒေါ်လာနဲ့ပမာဝင်နဲ့တင့်တဲ့တန်ဖိုးလေးနဲ့အရင်စပြောတော့မကျွန်တော်တို့ရှိမှ5ဒေါ်လာရှိတယ်5ဒေါ်လာအခုဒေါ်လာရဲ့800ပေါင်စင်းနဲ့ပဲတွက်လို့ရှိရင်6ဒေါ်လာအဲ86.48ဆိုတော့ဟုတ်လား800ပေါင်စင်းနဲ့တွက်ရင်6ဒေါ်လာကျော်ကျော်ပဲရှိတယ်ဆိုတော့နိုင်ငံခြားငွေတကယ်လို့ဝင်လာလို့နိုင်ငံတရားတွေပမာဝင်နဲ့လဲမယ်ဆိုလို့ရှိရင်ဒီငွေပမာဏတွေအများကြီးဖြစ်နေမှာပေါ့အခုဆိုရင်တော့12ဒေါ်လာကျော်ကျော်လောက်ရှိမယ်ဆိုတော့ဒီငွေလေးလည်းနှုန်းရတယ်အရွက်ကြီးရဒီနိုင်ငံခြားငွေတွေဝင်လာမယ်ဆိုရင်တော့ဒီပမာဝင်နဲ့လဲလဲသုံးမယ်ဆိုရင်အရွက်ကြီးရှိတာအပူကောင်းမယ်လို့ထင်ပါတယ်။ဘာလို့ဆိုတော့တခြားနိုင်ငံတွေမှာလည်းပမာမလေးရှားတို့ထိုင်းတို့မှာရှိတယ်သူတို့ရဲ့ငွေကြေးနဲ့ဒေါ်လာလဲလဲနှုန်းနဲ့သူတို့မှာရှိတဲ့အရွက်ရဲ့တန်ဖိုးနဲ့တွက်လို့ရှိရင်ဒီပမာဏတဲ့ထဲတော်မှာပိုတော်ဖြစ်တဲ့အခြေအနေရှိပါတယ်။တစ်ဖက်ကတော့ဘာရှိလဲဆိုတော့ငွေကြေးထုတ်လိုက်ထုတ်လိုက်မှာဒီလက်လက်သုံးဆွဲငွေမှာပိုလာမလားဆိုတဲ့ဟာပါပဲ။လက်လက်သုံးဆွဲငွေမှာပိုလာရင်တော့ငွေကြေးပေါက်ပေါက်မှုဖြစ်မှာပဲရှိပါတယ်။အဲ့တော့ပိုတယ်မပိုဘူးဆိုတော့ဘူဘာမ်းမဲသိမှာမို့ဒါတော့ကျွန်တော်လည်းမပြောနိုင်ဘူး။ဒါပေမဲ့တကယ်လို့လက်လက်သုံးဆွဲငွေမပိုဘူးဆိုရင်တော့ငွေကြေးပေါက်ပေါက်မှုဖြစ်လာစရာမရှိဘူး။လက်လက်သုံးဆွဲပမာဏများလာရင်တော့ငွေပမာဝေးလက်လက်သုံးဆွဲတာများရင်ငွေကြေးပေါက်ပေါက်မှာကျင်းနေရရှိပါအဲ့ဒါတော့ကျွန်တော်လည်းသိချာမသိဘူးတင်ဖွင့်ဖွင့်လို့ရှိပါဖြစ်မယ်ဆိုတော့ဟောနောက်တစ်ခုကတော့ကျွန်တော်တို့ဒီကတ်စနစ်ကိုသုံးမယ်ဆိုလို့ရှိရင်လည်းဒီလိုရဲ့တမူးကြီးပါလာတဲ့တို့ကြောင့်ဟုတ်လို့ကတ်စနစ်ကိုထိရရောက်ပို့ပြီးတော့သုံးနိုင်မှာဖြစ်ပါတယ်။ဒါမှ9000နဲ့1000နဲ့ပဲထည့်လို့ရရင်တော့ဒီ ATM ဆက်မှာထုတ်တဲ့အခါမှာကျွန်တော်ငွေကြေးကန့်သတ်ချက်ရှိပြီမယ်။ဒီ1000နဲ့ရှိလာလို့ရှိရင်တော့ငွေတော်တော်များများထုတ်ပြန်ပေးနိုင်မယ့်အခြေအနေရှိပါလိမ့်မယ်။ရင်းတော့ကျွန်တော်ကတူတူဒီနေ့ကို ATM ကန့်ကန့်နေပြီးတော့စေသိန်းလောက်တိထုတ်နိုင်မယ်လို့မှန်းထားတာပေါ့အခုဆိုလို့ရှိရင်တော့အဲသိန်း30ပေါင်ဝန်းကျင်လောက်တောင်းထုတ်လို့ရနိုင်တဲ့အခြေအနေဖြစ်သွားနိုင်ပါတယ်အဲငွေကြေးဖောင်းပေါင်းမှုဖြစ်လာမယ်ဆိုတဲ့ဟာအစိုးရပြောသလိုပါငွေလက်လက်တန်ဖိုးမတက်ရင်ဖြစ်ဘူးတက်လာရင်တော့အနေနဲ့များဖြစ်မယ်ဒါတစ်ချက်ပေါ့ဒုတိယချက်ကတော့ကျွန်တော်တို့ကအဲဒီငွေလက်လက်သုံးဆွဲတဲ့ငွေကိုဒီလိုအရွက်ကြီးပြောင်းလိုက်တဲ့အတွက်ကြောင့်မို့လို့ပေါ့လေလက်လီသုံးတဲ့နေရာမှာသာခက်ခဲရှိမယ်လက်ကမ်းသုံးတဲ့နေရာကျတော့ငွေပမာဏနည်းနည်းပေါ့ရွက်ရည်နည်းနည်းလေးနဲ့ကျွန်တော်တံခိုးကြီးကြီးပေးနိုင်မယ်အကျိုးကျေးဇူးတော့ရမှာပေါ့အဲ့လိုတော့ရှိပါတယ်ငွေဒီမနေ့ပေါ့ငွေတံခိုးအဲ့ငွေလက်လက်တံခိုးသာမများလာလို့ကတော့ငွေရောင်းဖို့မဖြစ်နိုင်ပါဘူးအချွေကတော့ကျွန်တော်တို့အခုလက်ရှိ9000လောက်မှာတကယ်ဈေးထဲမှာဝယ်ဖို့ဝယ်နေကြတဲ့အခါမှာ9000လောက်ကိုအသုံးပြုရလို့မတန်နေပါတယ်တကယ်ရောင်းဝယ်ဖြစ်နေကြတာ1000လောက်နဲ့900လောက်200လောက်နဲ့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အချွေရှားပန်းမှုနဲ့ဒီ1000နဲ့တိုက်မပတ်သက်ဘူးလို့ယူဆပါတယ်။အဲ1000နဲ့တော့စောစောပြောတဲ့ဟိုပမာဏကြီးမားတဲ့ဟာတွေကြရင်တော့ပို့ပြီးတော့ဟိုပေးရကမ်းရတာပေးရတာရောခြေပြီးခြေရတာရောလက်ခံရယူတာရောပို့ပြီးတော့ဆင်ပြေမယ်လို့ထင်ပါ